မင်္ဂလာပါခင်ဗျကျွန်တော်ကတော့နေပြီးတော့တိုင်းအမှတ်803မှာတာဝန်ထမ်းဆောင်နေတဲ့ရဲဘော်ကောင်းကောင်းဖြစ်ပါတယ်။ဘာပဲဝန်ကြီးဌာန35ချိန်မှာပေးရတော့အထွေ30ရာကျွန်တော်တိုင်းအမှတ်803မှာလက်ခံရရှိပါတယ်။မင်္ဂလာပါခင်ဗျကျွန်တော်တို့ကတော့နေပြီးတော့တိုင်းအမှတ်903မှာတာဝန်ထမ်းဆောင်နေတဲ့ရဲဘော်စိုးအောင်ပဲဖြစ်ပါတယ်ခင်ဗျ။ဘာပဲဝန်ကြီးဌာနမှာ35ချိန်မြောက်ပေးရတော့အထွေ30ရာကျွန်တော်တို့တိုင်းအမှတ်903မှာလက်ခံရရှိပါတယ်ခင်ဗျ။တော့မင်္ဂလာပါကျွန်တော်ကတော့အမှတ်606တိုင်းကိုတာဝန်ထမ်းဆောင်နေတဲ့ရဲဘော်အဆိုတော်ပဲဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာန35ချိန်မြောက်ပေးရတဲ့တိုင်းထောက်ပံ့ငွေနဲ့အထွေထွေ30အတွက်အမှတ်606တိုင်းမှာလက်ခံရရှိပါကြောင်းအသိပေးအပ်ပါတယ်။ကျွန်တော်ကတော့နာဂခန်အမှတ်1တရင် P13101 လင်းရုံစစ်ကြောင်းမှာတာဝန်ထမ်းဆောင်နေတဲ့တရင်ဗန္ဒာရေးတာဝန်ခံတိမ့်တူဟန်ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဗန္ဒာရေးရုံးကနေရှာမှတ်ပေးလိုက်တဲ့34ကြိမ်မြောက်နဲ့35ကြိမ်မြောက်ထောက်ပံ့ငွေကိုကျွန်တော်တို့နာဂပြည်သူ့ကာကွယ်ရေးတပ်မတော် NPDF အနေနဲ့လက်ခံရရှိပြီးကြောင်းပြောကြားလိုပါတယ်။ပြည်သူများအားလုံးမင်္ဂလာပါ။ကျွန်တော်ကတော့ AR တိုင်းစစ်ဌာနအမှတ်29ပြည်ဝလောက်ခံဟဲ့ဒရာခရိုင်တိုင်းရင်3တွင်စကမ်းမှုတာဝန်ထမ်းဆောင်နေသောရဲဘော်မြင့်မင်းဖြစ်ပါတယ်။ကျွန်တော်တို့အခုကာကွယ်ရေးဝန်ကြီးဌာနမှပေးရသော35ကြိမ်မြောက်တိုင်းရင်ထွေ30ကလက်ခံရရှိပြီဖြစ်ကြောင်းပြည်သူလူထုကအသိပေးရပါတယ်။ပြည်သူတော်လိုင်းထောက်ပို့တာ PRF မှာတာဝန်ထမ်းဆောင်နေတဲ့ပြည်သူပြည်ပထောက်ပို့တာတာများအားလုံးတာဝန်ကျေပွန်ကြပြီးမိမိတို့တိုင်းရင်မှာအမြဲတမ်းဗီဇာကိုပြုအပ်ပါတယ်။ထောက်ပို့တာဟာတိုက်ပွဲတစ်ခုရဲ့အတွေ့အကြုံဖြစ်တယ်လို့အောင်ပွဲအတွက်အခိုင်အမာဆုံးတော့အားဖြစ်ပါတယ်။ဒါကြောင့်အောင်ပွဲစီတို့ထောက်ပို့အားနဲ့ select ချစ်ကြပါစို့။ကျွန်တော်ရဲ့ယခုဒီမြို့တော်လိုင်းကာလဆိုရင်9နှစ်ကျော်ကာလအတော်တွင်ရောက်ရှိလို့လာပါပြီ။9နှစ်ကျော်ကာလအထိမမေးမလျော့မပြတ်မကွက်ပဲနဲ့ပြည်တွင်းကရောပြည်ပကနေပါအဖက်ဖက်ကနေထောက်ပံ့ပေးနေကြတဲ့ PRF ထောက်ပို့တပ်သားရဲဘော်အားလုံးကိုကျွန်တော်တို့အဖွဲ့အစည်းအနေနဲ့အထူးပင်လေးစားခွင့်ယူမိကြောင်းပြောကြားလိုပါတယ်။ရှေ့ဆက်ပြီးတော့လာမယ့်မြို့တော်လိုင်းကာလမှာလည်းကျွန်တော်တို့မြန်မာနိုင်ငံတဝန်းလုံးအတိုင်းအတာနဲ့တော်လိုင်းအဖွဲ့အစည်းတွေကနေဗတ်ပေါင်းဆောင်ကအလုပ်တွေအများကြီးဒီထက်မကပုံမလှုပ်ဆောင်နိုင်အောင်လို့ပြည်တွင်းပြည်ပကတော်လိုင်းရေးထောက်ဖို့တပ်သား PRF ရဲဘော်တွေအနေနဲ့ဒီထက်မကပုံမပြီးတော့ပါဝင်ကူညီဆောင်ရွက်ပေးကြပါအောင်လို့ကျွန်တော်တို့နာဂပြည်သူ့ကာကွယ်ရေးတပ်မတော် NPD ရဲ့အဖွဲ့အစည်းအနေနဲ့ပြောကြားလိုပါတယ်ကျွန်တော်တို့အတွက်ထောက်ဖို့အားတိုက်ပွဲအတွက်အသက်သွေးကြောဖြစ်သလိုအောင်ပွဲအတွက်ခိုင်မာဆုံးသောအားလည်းဖြစ်ပါတယ်ဒါကြောင့်အောင်ပွဲစီတို့ထောက်ဖို့အားနဲ့ဆက်လက်ချီတက်ကြပါစို့လို့တိုက်တွန်းအပ်ပါတယ်ပြည်သူတော်လိုင်းထောက်ဖို့တပ် PRF အဖွဲ့သားများကိုသူပင်ကျေးဇူးတင်ရှိပါတယ်နောက်များမှာလည်းဆက်လက်ကူညီပေးပါရန်မေတ္တာရက်ခံအပ်ပါတယ်ပြည်သူတော်လိုင်းထောက်ဖို့တပ် PRF အဖွဲ့သားများသူပင်ကျေးဇူးတင်ရှိပါတယ်နောက်များမှာလည်းဆက်လက်ပါဝင်ကူညီပေးကြဖို့မေတ္တာရက်ခံပါတယ်ခင်ဗျာလာပါငါတို့ဒီလိုကြရမယ်